ရန်ကုန်တိုင်းဒေသကြီးအတွင်းနွေရာသီလျှက်စစ်တံအားလိုအပ်ချက်ဖြည့်ဆည်းပေးနိုင်မှုအတွက်လျှက်စစ်တံအားထုတ်ဆက်ဝယ်ယူဖို့တည်ထက်ရန်မုံငွေကနေ30ဘီလီယံသုံးဆွဲဖို့မတ်လ18ရက်နေ့ကကျင်းပတဲ့ပြည်ထောင်စုလွှတ်တော်အစည်းအဝေးမှာအတည်ပြုခဲ့ပါတယ်။ဒီသတင်းကိုတော့အလဲမယုတ်တန်သတင်းတောက်ကအခုလိုပဲသတင်းပေးပို့ထားပါတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းနွေရာသီလျှက်စစ်တံအားလိုအပ်ချက်ကိုဖြည့်ဆည်းဖို့အတွက်တီးတဲ့ညမွေရနေ7ဘီလီယံ30ကြာခံပြီးဖြည့်စစ်တာအားထုတ်ဆက်ဝယ်မယ့်ကိစ္စကိုဒီကနေ့ကျင်းပပြုလုပ်တဲ့ပြည်သူ့လွှတ်တော်ဆီမှာတည်ပြခဲ့ပါတယ်။အဆိုပါဖြည့်စစ်တာအားထုတ်ဆက်ဟာတဘောတငွေနဲ့ဒီဇယ်နှစ်မျိုးစလုံးနဲ့အသုံးပြုနိုင်ပြီးတော့25မဂါဝက်ထွက်ရှိမှာဖြစ်တယ်လို့သိရပါတယ်။အဆိုပါကိစ္စနဲ့ပတ်သက်ပြီးဒီကနေ့ပြည်သူ့လွှတ်တော်ဆီမှာအတည်ပြုချက်ရယူရမှာတော့ထောက်ခံဆန္ဒပေးများတဲ့အတွက်အဆိုပါဖြည့်စစ်တာအားထုတ်ဆက်ဝယ်ရေးကိစ္စကိုပြည်သူ့လွှတ်တော်ကအတည်ပြုခဲ့တာဖြစ်ပါတယ်။အဆိုပါကိစ္စနဲ့ပတ်သက်ပြီးမတ်လ18ရက်နေ့ကကျင်းပတဲ့ပြည်ထောင်စုလွှတ်တော်အစည်းအဝေးမှာလျှက်စစ်နဲ့စွမ်းအင်ဝင်ကြီးဌာနစီမံကိန်းနဲ့ဗန်ဒါယီဝင်ကြီးဌာနတို့ကဒုတိယဝင်ကြီးတွေကလွှတ်တော်ကိုယ်စားလှယ်တွေရဲ့ဆွေးနွေးချက်တွေအပေါ်ပြန်လည်ရှင်းပြတဲ့နောက်အတည်ပြုခဲ့တာဖြစ်ပါတယ်။လျှက်စစ်နဲ့စွမ်းအင်ဝင်ကြီးဌာနကဒုတိယဝင်ကြီးဒေါက်တာထွန်းနိုင်ကလျှက်စစ်တံအားထုတ်ဆက်ကိုဝယ်ယူရေးဆောင်ရွက်ရမှာပစ္စည်းမှန်ဈေးမှန်ရရှိရေးနဲ့ဆက်အသစ်ဖြည့်ရေးအတွက်ဓာတ်အားထုတ်ဆက်ကိုမူရင်းထုတ်လုပ်သူကုမ္ပဏီထံကဓာတ်ရိုက်ဆက်သွယ်ညှိနှိုင်းဝယ်ယူသွားမယ်လို့အခုလိုပဲပြောပါရယ်ရန်ကုန်တိုင်းအစိုးရနဲ့ရန်ကုန်တိုင်းအစိုးရ၏ကုမ္ပဏီဖြစ်သောရန်ကုန်ဖန်ကုမ္ပဏီလီမိတက်သည်ဆက်ဝယ်ယူရေးဆက်နှင့်ပတ်သက်၍ထိန်းသိမ်းစောင့်ရှောက်မည်ဗန်ဒါရေးရာကိစ္စများအားတာဝန်ဆောင်ရွက်သွားမှာဖြစ်ပါရယ်ဆက်မောင်းနေခြင်းလုပ်ငန်းအားဤပညာအရာကျွမ်းကျင်မှုပိုင်နိုင်မှုရှိသည့်ဖြတ်စစ်တာအထုတ်လုပ်၏လုပ်ငန်းကတာဝန်ယူဆောင်ရွက်ပေးရန်တင်ပြထားခြင်းဖြစ်ပြီးဖြတ်စစ်တာဖျက်ပြီးရေးလုပ်ငန်းအား၎င်း၏မိခင်တာဝန်ထမ်းဆောင်ရရှိသည့်ရန်ကုန်ဖြတ်စစ်တာပေးကော်ပိုရေးရှင်းကတာဝန်ယူဆောင်ရွက်သွားမည်ဖြစ်ကြောင်းတင်ပြထားတာဖြစ်ပါသည်။ယခုတင်ပြပါဓာတ်ထုတ်ဆက်ကိုဝယ်ယူရေးဆောင်ရွက်ရာတွင်ပစ္စည်းမှန်ဈေးမှန်ရရှိရေးနှင့်ဆက်အသစ်ဖြစ်ရေးအတွက်ထို့အဆိုပါဓာတ်ထုတ်ဆက်ကိုမူရင်းထုတ်လုပ်သူကုမ္ပဏီထံမှတိုင်းရိုက်ဆက်သွဲညှိနှိုင်းဝယ်ယူသွားမှာဖြစ်ပြီးရေရှည်အတွက်ဒဏ်ငွေသုံးဆွဲပြီးဓာတ်ထုတ်လုပ်ကတနိုင်ငံလုံးရှိမဟာဓာတ်အားလိုင်းစနစ်ရောက်ရှိသည့်နေရာတိုင်းမြို့ရွာတိုင်းမှသုံးဆွဲခွင့်ရရှိမှာဖြစ်ပါကြောင်းရှင်းလင်းတင်ပြပါရစေ။စီမံကိန်းနဲ့ဗန်ဒါယီဝင်ကြီးဌာနကဒုတိယဝင်ကြီးဦးမမောင်ဝင်းကလည်းလျှက်စစ်တံအားထုတ်ဆက်ဝယ်ယူတာဟာအသုံးစရိတ်သုံးစွဲဖို့လျှက်စစ်နဲ့စွမ်းအင်ဝင်ကြီးဌာနရဲ့ဘတ်ဂျက်မှာ၎င်းရန်ကုန်မြို့တော်လျှက်စစ်တံအားပေးရေးကော်ပိုရေးရှင်းရဲ့ဘတ်ဂျက်မှာ၎င်းမပါဝင်တဲ့အတွက်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကတီးသက်ရန်မုံငွေကတင်ပြတောင်းခံတာဖြစ်တယ်လို့ရှင်းလင်းပြောကြပါရစေ။ဘတ်ဂျက်အလိုကေးရှင်းနဲ့ပတ်သက်ပြီးရန်ကုန်မြို့တော်လျှက်စစ်တံအားပေးရေးကော်ပိုရေးရှင်းအနေဖြင့်အမြတ်ရရှိသည်မှာမှန်တော်လဲအသုံးစရိတ်သုံးစွဲနိုင်ရမှာဘတ်ဂျက်တွင်ရာထမှာတုံးဆွဲနိုင်မှာဖြစ်ပါတယ်။ဤမိစ္ဆာနဲ့ပတ်သက်ပြီးလျှက်စစ်နဲ့စွမ်းရည်ဝင်ကြီးဌာနရဲ့ဘတ်ဂျက်မှာလကောက်ရန်ကုန်မြို့တော်လျှက်စစ်တာပေးကော်ပိုရေးရှင်းရဲ့ဘတ်ဂျက်မှာလကောက်ပါဝင်ငယ်ချင်းမရှိပါဘူး။သို့ဖြစ်ပါ၍ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကတည်ထောင်ရန်ကုန်ငွေမှတင်ပြတောင်းခံလာခြင်းဖြစ်ပါတယ်။ရန်ကုန်တိုင်းအစိုးရအဖွဲ့အနေနဲ့ဒီအသုံးစရိတ်ကိုတာဝန်ခံတုံးဆွဲရမှာဖြစ်ပြီးပြည်သူ့ဘဏ္ဍာရန်ကုန်ငွေနဲ့ဝယ်ယူတဲ့လျှက်စစ်တာထုတ်လုပ်တဲ့စက်ကူလည်းပဲဆင်ဆက်မပြတ်တာဝန်ယူထိန်းသိမ်းလည်ပတ်ဆောင်ရွက်သွားမှာဖြစ်ပါဆိုပါကိစ္စရဟာလုပ်ငန်းလိုအပ်ချက်အရမဖြစ်မနေသုံးဆွဲတဲ့နဲ့အထူးကိစ္စရမှာအကျုံးဝင်တဲ့ကိစ္စဖြစ်ပါတယ်ပြင်2016ခုနှစ်ပြည်အောင်စုရဲ့ဘဏ္ဍာငွေအရသုံးဆိုင်ရာဥပဒေကိုပြင်ဆင်တဲ့ဥပဒေပုံမှန်လေးကာကြီးနဲ့ပြည်အောင်စုအစိုးရအဖွဲ့ထောက်ခံခြင်းအရပြည်အောင်စုလွှတ်တော်ရဲ့ဒီပြုချက်ရရှိနိုင်တင်ပြရခြင်းဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးအတွင်းနွေရာသီလျှက်စစ်တံအားလိုအပ်ချက်ဖြည့်ဆည်းပေးနိုင်မှုအတွက်2016ခုနှစ်ပြည်တော်စုရဲ့ဘဏ္ဍာငွေအရအသုံးဆိုင်ရာဥပဒေပါတည်ထက်ရန်မုံငွေကနေ7ဘီလီယံ30သုံးဆွဲဖို့မတ်လ13ရက်နေ့ကကျင်းပတဲ့ပြည်တော်စုလွှတ်တော်အစည်းအဝေးကိုလျှက်စစ်နဲ့စွမ်းအင်ဝင်ကြီးဌာနဒုတိယဝင်ကြီးဒေါက်တာထွန်းနိုင်ကရှင်းလင်းခဲ့တာဖြစ်ပါတယ်ဒေါက်တာထွန်းနိုင်ကတီးသက်ရန်မုံငွေကနေသုံးဆွဲမဲ့7ဘီလီယံ30ကိုဒီဇယ်နဲ့သဘာဝတန်ငွေ2မျိုးသုံးထရေလာအသုံးပြုအလွယ်တကူရွှေ့ပြောင်းနိုင်တဲ့25မဂါဝက်လျှက်စစ်တံအားထုတ်ဆက်ကိုဝယ်ယူသွားမှာဖြစ်တယ်လို့ရှင်းလင်းပြောကြားထားတာဖြစ်ပါတယ်ဓာတ်အထုတ်ဆက်ကိုရန်ကုန်တိုင်းဒေသကြီးအတွင်းဓာတ်အားအများဆုံးအသုံးပြုချိန်တွေမှာနေ့စဉ်တရက်ကို9နာရီဝင်ရောက်မောင်းနှင်ဓာတ်အားပေးဖို့ဂက်စ်တာဘိုင်တွေပြုပြင်ထိန်းသိမ်းခြင်းလုပ်ငန်းတွေဆောင်ရွက်နေချိန်မှာရရှိလာမဲ့သဘာဝတံငွေကိုအကျိုးရှိစွာအသုံးပြုပြီးဝင်ရောက်မောင်းနှင်ခြင်းဖြင့်လျှက်စစ်ဓာတ်အားထုတ်လုပ်မှုလျော့နည်းကျဆင်းခြင်းမရှိဘဲစင်စက်မပြတ်ဓာတ်အားထုတ်လုပ်နိုင်စေဖို့ရည်ရွယ်တယ်လို့သိရပါတယ်ဓာတ်အထုတ်ဆက်ဟာရွှေပြောင်းဓာတ်အထုတ်ဆက်ဖြစ်လို့တနိုင်ငံလုံးမှာအရေးပေါ်လိုအပ်တဲ့ဘယ်နေရာကိုမဆိုရွှေပြောင်းဓာတ်အထုတ်လုပ်ပေးနိုင်မှုရည်ရွယ်ချက်နဲ့ဝယ်ယူဖို့စီစဉ်ရတာဖြစ်တယ်လို့လည်းဒေါက်တာထွန်းနိုင်ကရှင်းလင်းပြောကြားထားပါတယ်